FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်း33တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ချောင်းတစီတစောင်းဘဝဖြောင့်ချောင်းတစီတစောင်းလို့ပြောခဲ့ပါတယ်ပြောခဲ့တယ်ဆိုတာကနှုတ်ကပြောလို့သာပါတကယ်လုတ်ခဲ့တာတွေကိုပုံဖော်ပြောမရကိုလုတ်ခဲ့တာတွေကိုလုတ်ခဲ့တာတွေကိုပြောတဲ့အခါမှာကလေးဘဝကဂျုံတာတွေလည်းပြောရမှာလူငယ်ဘဝကဂျုံနေတာတွေလူရွယ်ဘဝကဂျုံနေတာတွေအခုဒီအရွယ်50ကျော်ထိဂျုံတာတွေကိုတစ်ခုစီတစ်ခုစီပြောပြဘာအတွက်ပြောမှလဲကိုကောက်မလို့လို့ဖြစ်ခဲ့တာတွေကိုမကောက်ခဲ့တာကိုကွေးမလို့လို့ဖြစ်ခဲ့တာတွေကိုမကွေးခဲ့တာတွေပြောပြရင်နောင်ဖြောင့်နေတဲ့သူတွေအတွက်ကျေးဇူးများနောက်ဆုံးကိုကောက်ခဲ့တာလည်းပြောရမှာကိုကောက်ခဲ့တော့ကောက်ခဲ့တယ်နိနောက်မကောက်ဖဲနဲ့နောက်ဖြောင့်သွားလဲရတာကိုကွေးခဲ့တော့ကွေးခဲ့တယ်ကိုလိန်ခဲ့တော့လိန်ခဲ့တယ်ကိုတွန်းခဲ့တော့တွန်းခဲ့တယ်ဒါလေးပြောပြရမှာအေးအဲ့လိုပြောပြတဲ့အခါမှာပြောတာဆိုရင်တော့နားထောင်နေသူပေါ့ရေးတာဆိုရင်တော့ဖတ်တဲ့သူပေါ့လှုပ်တာဆိုရင်တော့ကြည့်တဲ့သူမြင်တဲ့သူပေါ့ဒါလိုရှိတာပဲပတ်ဝန်းကျင်ဆိုတာကိုရေးတာသူများဖတ်တယ်ကိုပြောတာသူများနားထောင်တယ်ကိုလောက်တာသူများကြည့်ဒီလိုကြီးစုများခဲ့ကြတာဒါဖြစ်ရင်ကိုရေးတာဟုတ်ကိုဖတ်လို့မရဘူးလားကိုရေးတာကိုဖတ်လို့ရတာကိုရေးတာကိုဖတ်လို့ရရင်ကိုပြောတာလည်းကိုနားထောင်လို့ရကိုရရကိုရကိုလောက်ခဲ့တာလည်းကိုကြည့်တာကြည့်လို့ကိုရကိုရအဲ့ဒါလေဒီကိုရေးတာကိုဖတ်တာတော့လူတိုင်းကစာအုပ်ရေးပြီးမျက်လုံးနဲ့ဖတ်တယ်လို့တခြားစီထင်တယ်စိတ်နဲ့ဖတ်တာကိုပြောတာကိုနားထောင်တာကြတော့သူများကြီးပဲပြောချင်စောကြည့်လို့ပါကိုကကိုပြောပြီးကိုကကိုနားထောင်လို့ရတယ်ကိုကကိုဆုံးမတယ်ဆိုတာအဲ့ဒါအဲ့ဒါကိုလှုပ်တာကိုကြည့်တယ်ဆိုတာလေကိုလှုပ်နေတဲ့အခါသူများကြည့်လို့မြင်တယ်လို့ကိုလည်းမြင်နိုင်ရမှာပေါ့ကိုယ်လည်းမြင်နိုင်ရမှာပေါ့အဲဘုံမုံလေးလူတွေပြောသလိုနောင်တပြောရမလားဒါမှမဟုတ်ကိုလောက်တာကိုပြန်ကြည့်တယ်ပြောရမလားအသိဉာဏ်လေးပေါ်လာတယ်ပြောရမလားအဲ့လိုကိစ္စလေးတွေလူတိုင်းမှာကြုံခဲ့ကြတာတကယ်တမ်းပြောတော့ကိုလောက်တာကိုမကြည့်လို့သာပါနောင်တရစရာကြီးတွေအများကြီးပါအစားလို့ပြောရင်တန်ဝေကရစရာလူနာလေးအောင်ပြောရင်နောင်တရစရာမြားကြီးကိုရေးတာကိုဖတ်ပြီးကိုပြင်ရင်တော့ကျေးဇူးများတာပေါ့လေကိုပြောတာကိုနားထောင်ပြီးတော့ကိုကြားပြီးတော့ပြင်ရင်တော့ကျေးဇူးများတာအဲ့လိုပဲကိုလောက်တာကိုမြင်ကိုကြည့်ရတယ်ကိုမြင်ရမြင်ပြီးတော့ကိုကကိုဘာဆက်လုပ်ရမလဲသိရတာအေးခူးချောင်ခူးဝဲကြီးလောက်ခဲ့တာမဟုတ်ပါဘူးအဲ့ဒါလေးတခုတော့ပြောချင်ပါတယ်စိတ်แท้မှလေစိတ်ကောင်းတာတဝယ်စိတ်မကောင်းတာတဝယ်ဖြစ်နေတယ်အဲ့ဒါလူတွေလိုလောကသဘောပြောရင်တော့ကိုပြောလိုက်ရရင်ရင်ချောင်တာပေါ့လေမပြောဘဲထားရတာတော်တော်ကျဉ်းကျပ်ဒီလိုပြောခွင့်ရတာကိုပဲဝန်တာစရာတချို့ကအဲ့လိုရင်ချောင်မပြောဘဲနဲ့ကြိတ်နေတဲ့သူတွေရှိတယ်အဲဘုံမုံတို့ရက်ကွက်မှာအင်းဝမင်းတစ်ထက်အင်းဝခေကတနင်္ဂနွေမင်းကြီးတီထားတဲ့လူမျိုးမအောင်ဘုရားရှင်ကိုရောမြတ်ကြီးဆိုတာရှိတယ်အဲ့ဒီဗုဒ္ဓပူဇနီယပွဲတော်ကြီးကျင်းပတာနောက်နေ့ဆိုရင်နှစ်တရာပြည့်တော့ဒီနှစ်ပြည့်ဘုံမုံတို့ငယ်ကလေးကဒီရက်ွက်မှာမွေဒီရက်ွက်မှာကြီးတာဘုရားပွဲကျင်းပတယ်ခုနှစ်ရက်ရှိရပေါ့လေပွဲပါတာခုနှစ်ရက်ရှိရပေါ့6ရက်နေကလေးပညာဆိုင်ရာခုဆိုရင်တော့ဘုံမုံတို့သောတာပန်စီလူကြီးကျင်းပတော့အဲ့ဒီမှာ၄ရက်၅ရက်၆ရက်၇ရက်ရှိအဲ့လိုဖြစ်တယ်အဲ့ဒါကြည်ဘောထုံးစံပဲလေအဖိုးသိရင်မြည်ပျော်တယ်ဆိုတာမျိုးဖျားပွဲရှိရင်ကလေးတွေပျော်တာပေါ့
ကလေးတော့မဟုတ်တော့ပါဘူး10တန်း10တန်း10တန်းရွယ်ဒါတော့ကုသံဝေကားရတာကုပြန်ပြောတာနာမည်တွေထည့်ပြောလို့ရပါတယ်အေးယောမဘုရားပွဲကြီးရှိကြတယ်ဘုရားပွဲပြင်ညာဆင်ညာလောက်ကြပါလေလူကြီးတွေကပြင်ညာဆင်ညာကလေးတွေကကစားကြဆောကြပါဇက်ခုံကဘုံဘုံတို့စီရဇရက်ကြီးလည်းလောက်ထားတယ်တဲဖို့ခုဖို့ပွဲကြရင်အဲ့ပေါ်မှာအုတ်ခုံနဲ့အဲ့ပေါ်မှာကားလေးတွေတင်လိုက်ရုံအဲ့တော့တောင်ဝင်ကြတဲ့သူကအခမ်းအနားပြင်ဆင်ရေးဇက်ခုံပြင်ဆင်ရေးဆိုပြင်းနေကြဖြားလေးကားကြပါရင်ကလေးတွေကဘလုံးကန်ကြတက်ကြဆောကြဘဝဆိုတာအဲ့လိုပဲကလေးလေးကလေးတဘာဝလူကြီးလေးလူကြီးတဘာဝသူ့ရွယ်နဲ့သူ့တဘာဝနဲ့သူရှိတာတဘာဝကလွန်ဆန်လို့မရတဘာဝကိုပြောင်းလို့မရအေးတဘာဝကိုကောင်းအောင်ကတော့ညံလေးထည့်ပေးရတဘာဝကိုပြောင်းလို့မရကိုယ်စိတ်ကိုပဲအသိဉာဏ်မရှိတဲ့စိတ်ကနေရှိတဲ့စိတ်ဖြစ်အောင်ပြောင်းပေးရတာမြင်နေရတာတော့ပြောင်းလို့မရပဲကြားရတာတော့ပြောင်းလို့မရကြုံရတာတော့ပြောင်းလို့မရဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူတဲ့တရားတော်တွေကသစ္စာ၄ပါးနဲ့ပြောရင်ဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊မေဃသစ္စာလို့ရှိတယ်။တလောကလုံးကဒုက္ခသစ္စာတရားကြီးပြောင်းလို့မှမရဘဲတဘာဝကြီး။ဒါအရိယမေဃသစ္စာနဲ့ပြောတာ။သစ္စာ၄ပါး။အဲဝိပဿနာဉာဏ်နဲ့ပြောရင်တလောကလုံးကယုံနံဓမ္မသင်္ခါရတွေပြောင်းလို့မှမရဘူး။အနိစ္စလက္ခဏာ၊ဒုက္ခလက္ခဏာ၊အနတ္တလက္ခဏာတွေရှိတယ်။ဒါပြောင်းလို့မရဘူး။ဖះရှင်ကိုရမြတ်ဒီဖះဖြစ်သွားတာလောကယူပြောင်းတာမဟုတ်ဘူးဖះရှင်ကိုရမြတ်ကြီးရဲ့စိတ်ဓာတ်တော်ယူပြောင်းသွားတာတနည်းပြောပါဆိုရင်တတ္တဝါတွေရဲ့ဟိုပုံတံပြောင်းတာမဟုတ်ဘူးဒုက္ခသစ္စာယူကိုဒုက္ခသစ္စာဖြစ်အောင်ပြောင်းတာမဟုတ်တတ္တဝါတွေရဲ့တန်တန်မှရှိတဲ့တဏ္ဍာသမုဒယသစ္စာကိလေသာတွေကိုမရှိအောင်လုပ်တာတဏ္ဍာသမုဒယသစ္စာဖြစ်မဲ့အစားညာဥဆောင်တဲ့မေဃသစ္စာဖြစ်ဖို့လုပ်တာအဲဒါတွေကြတော့ငယ်တဲ့သူတွေနားလည်ကြမှာနားလည်မှာပါပြောချင်တာဘဝကြီးဆိုတာပြောင်းလို့မရဘူးတဘာဝကြီးဆိုတာပြောင်းလို့မရဘူးတကယ်ကြိုးစားအထောက်ကြမှာကိုယ်စိတ်မှာအသိဉာဏ်ပေါ်ဖို့ကိုယ်စိတ်မှာအသိဉာဏ်ပေါ်ဖို့အေးဘုံမုန်းဒီလိုကွယ်လူရင်းတူရှင်နဲ့မြန်မြန်ပြောတာကောဘုံမုံတို့မှာကညီကောင်မောင်တို့မှာ10ယောက်ရှိတယ်။ရတဲ့ရွာထဲမှာလည်းညီကောင်မောင်တို့က5 6ယောက်9ယောက်10ယောက်ရှိတယ်သူတွေရှိတယ်။အဲကဲဘုံမုံနာမည်လည်းအများသိပြီးသားလည်းရှိမယ်မသိလည်းပြောလိုက်မယ်။ဘုံမုံနာမည်ကစိုးမင်းတယ်။ဘုံမုံအောက်ကညီနာမည်ကအေးမင်းတယ်။နောက်ညီတယောက်နာမည်ကသိမ်းမင်းတယ်။ဖို့တို့လို့လည်းခေါ်တယ်။ဘုံမုံက10တန်းတယောက်က9တန်းတယောက်က10တန်းဘုံဘုံရံဖြစ်ရမှာတအားကြောက်တာသူများလည်းရံမဖြစ်ချင်ကိုယ်လာရံဖြစ်နေရှောင်းတာဒီရံဖြစ်တဲ့အလုပ်ကြီးကိုဘလို့ခေါ်မလဲအရေးမရအဖတ်မရဒီစိတ်ဆိုးတာတို့ဒေါသဖြစ်တာတို့ဟာဝါသနာမပါဘာဖြစ်ပြီအေးအေးနဲ့ပြောလိုက်ပြီးတာပဲဘာလို့ပြောဟုတ်ကဲ့ဟုတ်ကဲ့ပြောလိုက်ပြီးတာဖြစ်ပုံအံ့စရာကောင်းတာဇက်ကမဲ့ဇက်ခုံဇက်ကမရောက်သေးဘူးဇက်ကလူဘဝဆိုတော့လေဇက်ခုံဘုံမုံတို့အရက်ထဲမှာအဲ့ဒီတော့ကတော့ရလာကအောင်ကတခါကြီးဥပညာတခါမှအီတော်အိမ်မြတခါမှအီတော်အိမ်မြခုတည်းရှိတယ်ဘုံမုံမေတော်ကြီးနဲ့ဆိုတကယ်ညီမအရင်နေလို့ချစ်ပြအေးသူတို့ကလည်းတာသမီတွေရှိတဲ့ထဲမှာတော့ရှောက်တန်းမွေးထားတာသားသုံးအောင်ထိတ်ကမြင့်ဆွေတဲ့မြင့်ဝေတဲ့မြင့်စော်တဲ့ချစ်ကြပါတယ်ဒီလိုပဲကိုကိုညီကိုတွေလိုချစ်ကြတယ်ကိုလည်းသူတို့ကိုကြည်ညိုတော့ကိုလည်းချစ်တာကိုလည်းမသိဘူးရှောက်ကစားကြည်ရင်းနဲ့ဆယ်တန်းဆိုတော့ဟို၈တန်း၉တန်းတော့မကစားဘူးလာလာသိမင်းဆိုတဲ့ဖိုတိုကမြင့်စော်နဲ့ထိုးတော့မယ်အေးမင်းဆိုတဲ့ကိုယ်တန်းကြီးကမြစ်ဝင်နဲ့ထိုးတော့မယ်ဘယ်ရဘလို့ဖြစ်မှန်းသူချာဇက်ခုံပေါ်မှာချတော့ဇက်တိုက်တာမဟုတ်တကယ်ရန်ဖြစ်တော့မှာအဲ့ဒါနဲ့ငါပါရအကောင်မလားမပါအကောင်
မြစ်ဆွေဆိုတာအကြီးဆုံးအောင်မြစ်ဆွေလို့ခေါ်တယ်မြစ်ဆွေပဲခေါ်တာချစ်တဲ့တအားချစ်တဲ့ရင်းနဲ့အတန်းနဲ့တူတယ်အဲ့ဒါသူတို့ညီနှစ်ယောက်ဘက်ကမြစ်ဆွေကဝင်းပါတွေ့ကြည့်လေကိုညီနှစ်ယောက်ဘက်ကကိုပါမလားမပါရဘူးစဉ်းစားမပါလို့ပြန်ပြန်ရင်လေအဲ့ဒါတွေနောက်ကျမှပြောပြအောင်အဲ့ဒါတွေရှိသေးတယ်ရန်ဖြစ်တာနဲ့ပတ်သက်ပြီးဖုံဖုံတို့ဟိုမိသားစုဖုံဖုံတို့ဆွေမျိုးရဲ့ထုံတန်းစင်တာရှိတယ်ဘလို့ရန်ပွဲဆိုဖြစ်ရမယ်ဘလို့ရန်ပွဲဆိုမဖြစ်ရအောင်အဲ့ဒါတော့တက်ရှိသေးတယ်နောက်မှစဉ်းစားနောက်ချကြတော့မှတကယ်ပွဲကတော့မယ်ပွဲမှထုံတယ်တကယ်ထိုးကြအဲ့တော့ဟိုကအကြီးရဝင်ပါတော့ကိုကပါတော့တာပါကျင်လို့ပါတာတော့မဟုတ်ဘူးမပါမဖြစ်လို့ပါဘဝဆိုတာအဲ့ဒါပဲဒီရွေတုန်းကငါမပါမဖြစ်လို့ပါတော့မယ်လို့စိတ်ပဲဖြစ်တာကိုလှုပ်တာကိုကိုကြည့်ုံကြည့်တယ်မမြင်မြင်ုံမြင်တော့မြင်တယ်မသိဘူးအခုကြတော့သိလာဘဝဆိုတာလှုပ်ချင်လို့လှုပ်ရတာမဟုတ်ဘဲနဲ့မဖြစ်လို့လှုပ်ရတာတွေများတယ်ပါကျင်လို့မပါဘဲနဲ့မပါကျင်မဲနဲ့လေပါရတာတွေအများကြီးဟိုမှာညီနှစ်ယောက်နဲ့ညီနှစ်ယောက်နဲ့ဖြစ်ဟိုမျက်စိရဝင်းပါပြီပြောတယ်ကိုကပြောတယ်ဟိုကမှထိုးမယ်ရွယ်နေမှာကိုကဘာသွားပြောဖုန်ကြီးဖြစ်မဲ့ကံပါလားမသိပါဘူးတရားဟောတဲ့ဓမ္မဂတိကဖြစ်မှသေးကြလားမသိပါဘူးဟာမျက်စိဟိုမှာမင်းမင်းအေးမင်းနဲ့မျက်စိနဲ့ချအမြင့်ဝင်နဲ့ချတော့မှာဟိုမှာဖိုးတုံးနဲ့မျက်စိနဲ့ချတော့မှာမင်းမင်းကြည့်ပြောပါဦးကဘာဖြစ်တော့ကွာမင်းတို့ဘာဖြစ်တော့ညာသူကလှုပ်တာကိုယ်ကပြောလိုက်လို့ तू ကသူ့ညီနှစ်ယောက်ပြောရင်ကိုယ်ကကိုညီနှစ်ယောက်ပြောမှာပေါ့ဟဲ့ဘာဖြစ်တော့ကဘာညာနဲ့ तू ကမအဲ့ဒါကိုကိုယ်ကထပ်ပြီးဒီချိန်တရားဟောလို့တော့မရတော့ဘူးလေဒါလေးသိပါငါရံဖြစ်ရတော့တိရံဖြစ်ရတော့မလုပ်ချင်ဆုံးအလုပ်ကြီးကိုလုပ်ရတော့မယ်ရံဖြစ်မယ်ဆိုတော့ဖြစ်ပြီလေအေးမင်းကမြေဝေတဲ့တောင်းအားတောင်းဘုရားကိုလုံးကြီးကတော့သိမကွာအားတောင်းဖုတ်တုလို့ခေါ်တဲ့သိမင်းကလည်းမြင့်စော်တဲ့တောင်းတော့ဘွာသူတို့အာကစားသမားတွေကိုကပိန်ပိန်အဲ့မြေဆွေဆိုတာကျတော့ကိုနှလုံးစာသုံးလုံးစာတော့ရှိတယ်ကိုလုံးကငါရင်မဖြစ်အောင်ပြောတယ်ငါဖြစ်ရတော့မယ်ဖြစ်ရင်တော့သူ့အထိုးခိုင်ငါလဲပြီအဲ့တော့ဘာလုပ်မလဲဆုံးဖြတ်လိုက်ဖုံးမစင်းစားတယ်သိလိုက်တယ်ငါရံဖြစ်ရတော့မဖြစ်ချင်လည်းဖြစ်ရတော့မယ်ကိုပြောတယ်လေ तू ကတော့သူညီတွေ तू ထိန်းလိုက်ပြီးပြီကို तू သူညီတွေ तू မထိန်းတော့ကိုကရံဖြစ်ရတော့မယ်ပါတော့ तू ကကိုထက်တလောက်ကြီးဝါတာ तू သာထိုးရင်ကိုခွေလဲတော့ငါနာမည်ပြက်မှာတစ်ချက်ခံလိုက်ရတာဟာတစ်သက်လုံးနာမည်ပြက်မဲ့အလုပ်အဖြစ်မခံနိုင်ဘူးဘာလုပ်မလဲငါထိုးမယ်စပြီးတော့ငါစထိုးဖို့ရအတွက်ငါရံမဖြစ်အောင်တားတဲ့ပုံစံမျိုးလုပ်ထားမယ် तू ထိုးမယ်ကိုမထင်အောင်လုပ်ထားအဲ့တော့ဟုတ်ပါဘူးကွာမင်းကလည်းကွာကိုချင်းချင်းနေကွာအာမင်းကလူကြီးချင်းကလည်းဒီလောက်ရင်းနှီးနေတာအာအမေချင်းကလည်းညီမတွေလိုနေတာဘာဖြစ်တယ်ညာဖြစ်တယ်ကိုကအဲ့လိုသူ့ကိုလေပြေလေးနဲ့ပြောနေထိုးဖို့နေရလိုက်ရှာထိုးဖို့နေရာလိုက်ရစဉ်းစားကြည့်တယ်ဒီလောက်တောင်းနေကောင်းကြီးဘိုက်ထိုးဖယ်ရမယ်ရင်မထိုးလည်းဖယ်ရမယ်စဉ်းစားတယ်ဘုံဘုံနောက်ဆုံးကြတော့မတတ်နိုင်တော့ချက်ကောင်းထိုးတယ်သူကဘာမှမလုပ်နိုင်တော့ကျန်တဲ့သူတွေကထိုးကြတော့နိုင်တယ်လေကိုကြီးတဲ့တရေတွေပါနိုင်တာရှုံးတာအဓိကမဖြစ်ချင်တာကြီးကိုရံမဖြစ်ကျင်တာကြီးကိုမဖြစ်အောင်လုပ်မရ။ तू အကြီးပဲ तू ထိမ့်ပြီးတဲ့ဟာကြီးကို။အဲ့လိုလူမျိုးကိုကိုယ်ပြန်မထိုးနိုင်အောင်ချက်ကောင်းစော်လိုက်တော့။အဲအဲ့လိုဖြစ်တဲ့ဟာရံဖြစ်ကြတယ်တဲ့ရံဖြစ်ကြတယ်တဲ့။ဆိုပြီးတော့ဘုရားဘွဲမှာလူကြီးတွေလည်းရှိတာ။အကုန်လုံးကတက်လာပြီးတော့အဲ့ဒါဖြစ်နေကြတော့ရံဘွဲအေး။အေးအဲ့ဒါတော့ဘုံဘုံကဒီအကြောင်းကိုပြောလဲပြောချင်တယ်မပြောလဲမပြောချင်စိတ်ထဲမှာကျဉ်းနေတာရှိလို့မကျဉ်းနေတာလည်းရှိတယ်စိတ်ထဲကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်ဘယ်မှဖြစ်ချင်မဲနဲ့ဖြစ်ရတာကြီးနှိုင်းတိုင်လို့နေတဲ့အိမ်ကြီးက
ညီကိုရင်းလို့နေကြတဲ့သူတွေညီမအရင်းလို့နေကြတဲ့အမေတွေကမွေးပြီးဒီလိုဖြစ်ကြတာဘယ်ကောင်းမလဲဘယ်ကောင်းမလဲသူရံမဖြစ်နိုင်အောင်ကိုကလှုပ်လိုက်ရတာချက်ကောင်းဆိုထဲလိုက်လောကမှာအဲ့ဒါပဲသူ့မှာလည်းသူ့အတိုင်းဝိုင်းရှိတယ်ကို့မှာလည်းကို့အတိုင်းဝိုင်းရှိတယ်သူ့မှာလည်းသူ့အဖွဲ့အစည်းရှိတယ်ကို့မှာလည်းကို့အဖွဲ့အစည်းရှိတယ်အောက်ကလူတွေကဘလောက်ရန်ဆောင်ပြီးတိုက်မယ်ခိုက်မယ်တတ်မယ်ဖြတ်မယ်ထိုးမယ်ပုတ်မယ်လို့ဇက်ခုံကိုတက်ပြီးဇက်ကတလူမျိုးရန်ဆောင်ရပါစေဘုရားအကူဖြစ်တဲ့သူကတားလိုက်ရင်ပြီးတာအကြီးဖြစ်တဲ့သူကတားလိုက်ရင်ပြီးတာဘယ်သူမှရန်ဖြစ်စရာမလိုသူ့မှာလည်းသူ့ညီရင်းညီမတွေရှိတယ်လို့ကိုယ်လည်းကိုယ်ညီရင်းညီမတွေရှိတာသူလည်းပဲသူ့အမေအဖေအားကိုးစရာရှိတယ်လို့ကိုယ်လည်းပဲကိုယ့်အမေအဖေအားကိုးစရာရှိတာဒီရံမွဲကိုဘယ်သူကဖြစ်ချင်လဲဘယ်သူမှဖြစ်ချင်ဘူးမဖြစ်ချင်လို့ဒီလူကဆုံးဖြတ်နိုင်တယ်ဆိုမဖြစ်ကြနဲ့ကွာလို့ကိုပြောသူမဖြစ်ပြီးတာကိုပြောတယ်သူမရဘူးဖြစ်ကြတာပေါ့မင်းကိုနဲ့သူနဲ့သူအကြီးကိုအကြီးပဲအမေအဖေပါစရာမလိုပါညီရရင်ဖြစ်เสียမလို့ပါဒီလိုသာပြည်အေးတာရင်ဘလို့ကောင်းမလို့ဖျားရှင်ကိုရောမြတ်ကြီးလက်ထက်တုန်းကဒလိုဒလိုဒလိုတွေရံဖြစ်မဲ့ဟာတွေအသိဉာဏ်ဝင်သွားလို့ပြည်နေကြတာဒီတပုံကြီးအ ਨੇ ဆုံးတဘာဝဆိုတော့ပြင်လို့မရကလေးချင်းကစားရင်းနဲ့ရံဖြစ်ကြတာပြင်လို့မရအသိဉာဏ်နုနယ်တဲ့သူအချင်းချင်းအသိဉာဏ်မပြည့်စုံနေတဲ့သူအချင်းချင်းစီးပွားဥစ္စာယာရုကုံတိန်နေနဲ့ကစားကြရင်းနဲ့ရန်ဖြစ်ကြတော့ပါวะဒါပြင်လို့မရဒါပေမဲ့အသိဉာဏ်ရင်းတဲ့သူကပွဲထိန်ပေါ့ဘာမှရန်ဖြစ်စရာအကြောင်းမရှိဘာမှရန်ဖြစ်စရာအကြောင်းမရှိဘုံဘုံကအဲ့ဒါကိုဝန်တာသွားဒီပွဲခဏလေးနဲ့ရပ်သွားတယ်လေရန်မဖြစ်အောင်ကိုလှုပ်လို့မရအသိဉာဏ်နည်းရှာတယ်ကိုအဲ့ကျတော့ကိုကဘာလို့ချက်ကောင်းပွဲသိအောင်လှုပ်လိုက်သိချင်ရမှာပဲအရှင်ဘုရားဘယ်လိုလှုပ်လိုက်တော့အရှင်ဘုရားဘယ်ထိုးလိုက်တော့ဘုံမစင်းစားတယ်သူ့ကိုထိုးချင်တာမဟုတ်ဒီရံပွဲကြီးငြိမ်းချင်မဖြစ်နဲ့လို့ပြောတယ်ဟောတယ်မရဖြစ်တယ်ဖြစ်ပြန်ရင်မြန်မြန်ဖြစ်ပြီးငြိမ်းအေးစေချင်တာထိတ်နေသူတွေကထိတ်ပေးမယ့်လူတွေရှိတာကိုဘေးနာမှာဟေးမထိုးချင်မင်းနဲ့ထိုးလိုက်ရတာတော့စိတ်မကောင်းဘယ်ထိုးလိုက်တာဆိုမျက်လုံးပိုက်ထူလို့လည်းမရကိုလုံးထူလို့လည်းမရမျက်ခွက်ထူလို့လည်းမရဒီမျက်လုံးဒီမျက်လုံးဒီမျက်လုံးကိုထူလိုက်မျက်လုံးကိုကန်းအောင်ထူတာမဟုတ်ဘူးဒီကန်းနေတဲ့မျက်လုံးကြီးအသိဉာဏ်မပါတဲ့မျက်လုံးကြီးနဲ့ကြည့်ပြီးတော့ရံဖြစ်ခြင်းနဲ့စိတ်ပျောက်သွားအောင်ထူလိုက်သူ့မျက်လုံးထူလိုက်တော့ဘာမှကြည့်မရတော့ဘူးလေတွက်ပြီးသားတစ်ဖက်ပဲထူလို့ရမယ်လေနှလုံးတစ်ပြိုင်လည်းထူလို့မရအဲ့တော့တစ်ဖက်မမြင်တာနဲ့ तू အားနေသွားပြီ။လောကကြီးကိုကန်းတဲ့မျက်လုံးကြီးနဲ့အသိဉာဏ်ကြီးတဲ့မျက်လုံးကြီးနဲ့ရံဖြစ်ဖို့ပဲစဉ်းစားတဲ့သူတွေမျိုးကိုဖုံဖုံငယ်ကလေးကမှတ်လောက်သားလောက်အောင်မျက်လုံးကိုထိုးတယ်။အဲ့ကြတော့မှ तू ဘဝအတွက်အသိဉာဏ်ဆိုတာပေါ်လာမှာ။ရံမဖြစ်ဖို့ပြောတယ်ငါရင်ဖြစ်ခြင်းသိတဲ့များလုံးလို့ငါမျက်လုံးအထိုးခံလိုက်ရပါလား။ငါမျက်စီကဩကြီးစံအသိဉာဏ်နဲ့လို့ထိုးခံလိုက်ရတာပါလားရံဖြစ်တာမကောင်းပါလားလို့သူသိမသိတော့မသိဘူးဖုံမုံရည်ပဲချက်ကအဲ့ဒါဒါမဲ့အဲ့ဒီမျက်လုံးမထိုးခြင်းမင်းနဲ့ထိုးမဖြစ်ခြင်းလို့ပဲဘာကြောင့်မဲထိုးထိုးဖုံမုံပဲပဲမျက်လုံးတစ်ဖက်ကတော့အဝေးမုံနေစိုးကြွားတော့ရတာမို့အေးအဲ့ဒါပဲဘဝမှာကရံမဖြစ်ခြင်းမဖြစ်ကြတာတွေရှိတယ်ပြောလို့ဆိုလို့ကမရလို့ရံဖြစ်ရင်ရံပွဲရက်ဖို့အရေးကြီးတယ်ဘသူအရေးကြီးတာဒီရံပွဲကိုရက်နိုင်တဲ့သူကတကယ်ဟိုဘက်ဒီဘက်ကြည်ပြီးရံဖြစ်တာမကောင်းပါလားဆိုတော့အသိဉာဏ်မျက်စိရှိဖို့ပဲအရေးကြီးတယ်အသိဉာဏ်မျက်စိမရှိတဲ့မုံဝါးနေတဲ့မျက်လုံးမျိုးကြတော့တတိပေးတဲ့အနေနဲ့ဖုံဖုံငယ်ကလေးကထိုးခဲ့မိပါလေစိတ်တော့မကောင်းဘူးပေါ့ဒါနဲ့မို့ဒီအကြောင်းလေးကိုမပြောချင်မင်းနဲ့ပြောရတာပြောချင်လို့ကိုပြောရတာဒါဒီနားထောင်ပြီးတော့ဒါဒီဖတ်ပြီးတော့ကိုလှုပ်ရက်ကိုကိုပြန်ကြည့်နိုင်ရပါကိုရေးတာကိုကိုပြန်ဖတ်နိုင်ရပါကိုပြောတာကိုကိုပြန်နားထောင်ရပါနားထောင်နိုင်ရပါ
ဖုံဖုံတော့အဲ့လိုမျိုးကိုလှုပ်တဲ့အလုပ်တွေကိုကိုပြန်ကြည့်မြင်သိပြီးတော့မှဘယ်လိုလှုပ်ရမလဲဘယ်လိုလှုပ်ရမလဲဆိုတာကောင်းတဲ့ကောင်းအောင်ဖြောင်းတဲ့ဖြောင်းအောင်ကြိုးစားခဲ့ပါလေကြိုးစားခြင်းနဲ့ပုံကိုယ်တွေဘဝဖြောင်းတဲ့ဖြောင်းအောင်ကြိုးစားသဖြင့်ဘဝလျှောက်လမ်းမှာဖြောက်တန်းပြီးတော့လိုရာခရီးစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း